ဒီလိုရသွားပြီးတော့ကျွန်တော်တို့အထင်းရမှာဒါတော့ဟိုပွင့်လင်းလင်းတစ်ဖက်သားတော့ပြောရမှာပေါ့နော်အဆင်မပြေတော့ဘူးဆိုတော့မိုးစီသားမှနေရပါဆိုရင်တော့သူဖြစ်ချင်တာဒီဘက်ကလည်းလက်မလွတ်နိုင်ဘူးနော်ဟိုဘက်ကလည်းအဲ့လိုနှစ်ခွကြတော့မပြတ်သားရတာပေါ့နော်မပြတ်သားဘူးကျွန်တော်ကတော့စစ်ပတ်သားတစ်ခုခုရွေးချင်ရွေးချင်ပါဘူးနော်ဗါလေအားလုံးတယောက်နဲ့တယောက်မတူကြဘူးလေဟိုကျွန်တော်ကဒီပြတ်သားတယ်မပြတ်သားဘူးဆိုတော့လည်းကို့အပေါ်မှာပဲမူတည်ရဗျာကိုဖြစ်ချင်တဲ့အရာကိုကိုပဲရွေးချယ်ရမှာဗျာဟိုပြတ်သားတယ်မပြတ်သားဘူးကကို့ပုံမှာပဲမူတည်တယ်အဲ့ဒါကြတော့လေ့ဝတ်ချက်ဖြစ်သွားတယ်ကျွန်တော်ကဘကိုးသားအနာဒိမတ်ဆိုပြီးတော့ကျွန်တော်ဘကိုးမှာဖေးကျွန်တော်အဖေးမရှိတော့ဘူးဖေးမရှိတော့ကျွန်တော်ဘကိုးမှာအဲဘကိုးသားအနာဒိမတ်ဆိုပြီးတော့ထုတ်လို့ရထောင်းထားတယ်အဲ့ထုတ်လို့ရမှာပဲကျွန်တော်အဲမာမီတက်တို့အဖွဲ့နဲ့လည်းကျွန်တော်ရိုက်တယ်အဓိကတော့ကျွန်တော်ကလူတွေကိုပြောစေချင်တာဗျာဟိုပြောပြောအဲ့မှာကြည့်ပြီးတော့ကျွန်တော်တို့ရည်ရတယ်ဆိုရင်ပဲကျွန်တော်တို့ကကျင်းတ်ပါပြီဘာဖြစ်ဖြစ်လူတွေပြောဖို့အတွက်ပဲကျွန်တော်တို့ဒါလုပ်တာပါအမီတားစီဝိုင်းအနေနဲ့ကတော့ကျွန်တော်တို့ကဒီအတိုင်းစီတိုင်းစီလို့တိုင်းစီကိုပဲကျွန်တော်တို့လုပ်နေပါတယ်ပြီးတော့ဒီထုတ်လို့ရတော့ဘိုးမှကျွန်တော်ဝါသနာပါတဲ့ဟာကိုလုပ်နေပါတယ်အဲ့ဒီကတော့တက်ဆောင်ရင်းနဲ့ဆက်နေရမှာလားဒီဘက်မှာရလို့ဆက်နေရမှာလားအဲဒီဘက်မှာဆိုရင်တော့တက်ဆောင်နေနဲ့မြင်ရမှာပေါ့နော်ဟိုဘက်မှာဆိုတော့တိုင်းစီဘက်ပေါ့နော်ကျွန်တော်လည်းအဲ့လိုဘိုးဘက်ဒီဘက်ဖြစ်နေရပါတော့ကျွန်တော်ကဟိုဘက်မှာတည်ငြိမ်ပြီဆိုတော့ကျွန်တော်ဒီဘက်မှာအလုပ်ပြန်လာပြီးတော့လုပ်ပြမှာပေါ့ဟုတ်ဆန်ဂျင်းညာနေမကနစင်းဒီစကားလေးမှာတော့ဒေါက်တာမိုးစီတာရဲ့လူရုံတော့ဖြစ်နေပါတော့ဒေါက်တာလင်းကိုဆိုတဲ့ character လေးကနေပြီးတော့ပါတယ်ပြုဆောင်လာပါတယ်လင်းကိုကကြတော့ဟိုဒေါက်တာမိုးစီတာရဲ့လက်ထောက်ဆရာဝန်ပေါ့နော်ပြီးတော့ဒေါက်တာမိုးစီတာမရှိတော့တဲ့နောက်ပိုင်းမှာဒီဒေါက်တာမိုးစီတာရဲ့မိသားစုဆောင်ရှောက်ရတဲ့အဲ character လေးကိုပါတယ်ပြုဆောင်လာပါတယ်ခင်ဗျအစောစကားလေးပေါ့နော်ဟိုအဲဒီချစ်ကြောင်လေးတွေကိုပြောသွားတဲ့ဟာလေးပေါ့ပြီးတော့ဒီဘက်ကဟာကြတော့သူဒီတင်မရဆက်လန်ပေါ့ဥပမာသူချစ်တဲ့ကောင်မလေးပေါ့နော်အဲ့လိုမျိုးပေါ့နော်စိတ်နှစ်ခွဖြစ်တဲ့ဟာလေးတွေကိုဒီအဲထွက်လာတဲ့အဲ dialogue လေးတွေကနေပြီးအားလုံးမြင်တွေ့ရမှာပါသူရဲ့စိတ်နှစ်ခွဖြစ်နေတဲ့အရာလေးပေါ့နော်အဲကျွန်တော်တို့တစ်တစ်ပတ်ကပေါ့နော်ဟာကျွန်တော်ကနေပြီးတော့အဲအဲ့လိုမျိုးအဲဒေါက်တာမိုးစီတာရဲ့ဇနီးဘက်ကပေါ့နော်ကျွန်တော်တို့ကအဲပါဝင်ပြုဆောင်လာတော့ဟုတ်ပြီလူလမ်းတော့ဟို price တော့ရှိတာပေါ့နော်ရွေးချယ်ပံကိုရှိတော့ဒီဇက်ကားထဲမှာနေနေဆိုရင်ကျွန်တော်တို့ကဒီဘက်မှာပဲရှိတာဒါပေမဲ့ဟိုလူတိုင်းမှာ try ရှိရပေါ့เนาะဒီဥမာကျွန်တော်တို့ကမီဒီယာလုပ်ငန်းလုပ်တယ်ခါကြရင်လည်းမီဒီယာလုပ်ငန်းလုပ်နေနေဟိုမလုပ်ချင်တော့ဘူးတခြားဘက်ကိုဆွဲလန်းနေတဲ့အရာတွေလည်းရှိတယ်ကိုဖြစ်ချင်တာတခုပေါ့เนาะကိုလုပ်ချင်တာတခုကိုကမှမီဒီယာကိုမေးနေပေမဲ့လေကိုကပြုဆောင်ဖြစ်ချင်လည်းဖြစ်ချင်တယ်ပေါ့လေပြီးတော့ကိုဝါသနာပါတာတခုဖြစ်ချင်တယ်ဒါပေမဲ့ဘဝဟိုဘယ်လိုပဲမလဲကျွန်တော်တို့အခြေအနေရတာကိုလှုပ်လိုက်ရတာလည်းရှိတယ်ကျွန်တော်အနေနဲ့ဆိုလည်းလှုပ်လိုက်ရတာလည်းရှိမယ်အဲ့တော့လူတိုင်းမှာရွေးချယ်ပိုင်ခွင့်ရှိတယ်ပေါ့နော်ဟိုကျွန်တော်အနေနဲ့ကတော့တို့ကိုမဝေဖန်ပါဘူးဒါပေမဲ့အဲကိုဖြစ်နေတဲ့အရာကိုလှုပ်ဖို့တော့ကျွန်တော်ကပုံပြီးတော့တိုက်တွန်းပါတယ်ဘဝမှာဘဝခဏလေးပါဘဝရှင်သန်ပြီးသေဆုံးရမှာဆိုတော့ကိုဖြစ်ရှင်တဲ့အရာကို choice လုပ်သွားဖို့ကအဓိကပါပဲဒီကတော့နောက်တော့မရခဲ့ဘူးဆိုရင်တော့လုပ်ပါအဲ့တော့မိုးစီသားမှနေရပါဆိုရင်တော့သူဖြစ်ချင်တာဒီဘက်ကလည်းလက်မလွတ်နိုင်ဘူးနော်ဟိုဘက်ကလည်းအဲ့လိုနှစ်ခွကြတော့မပြတ်သားရတာပေါ့နော်မပြတ်သားဘူးကျွန်တော်ကတော့စစ်ပတ်သားတစ်ခုခုရွေးချယ်ရွေးချယ်မှာပေါ့နော်ဒါပေမဲ့ကျွန်တော်ရွေးချယ်မဲ့ရတာကျွန်တော်မပြောပြသေးဘူးဟုတ်ပြီတကယ်လို့ရသွားပြီးရင်ကျွန်တော်တို့အထင်းရမှာဒါတော့ဟိုပွင့်လင်းလင်းတစ်ဖက်သားတော့ပြောရမှာပေါ့နော်အဆင်မပြေတော့ဘူးဆိုတော့အထင်းပြီးတော့အဲထိရင်ထိမှာမထိလို့ရှိရင်လည်းဒါပြတ်ပြတ်သားသားလိုအပ်မဲ့ရပြီเนาะတက်သားမှလည်းတစ်ဖက်လူတွေလည်းမနာကျင်ရဘူးတစ်ဖက်ကလည်းသွားမယ်ဆိုလို့ရှိရင်တန်တန်ရှင်းရှင်းနဲ့သွားလို့ရတယ်ဆိုတော့ဘယ်လိုပြောရမလဲကျွန်တော်ပြောသလိုပေါ့ကိုယ့်ရဲ့ choice ပေါ်မှာပဲမူတည်ပါတယ်အားလုံးကတယောက်နဲ့တယောက်မတူကြဘူးလေဟိုကျွန်တော်ကဒီပြတ်သားတယ်မပြတ်သားဘူးဆိုတော့ကိုယ့်ပေါ်မှာပဲမူတည်ရဗျာကိုယ်ဖြစ်ချင်တဲ့အရာကိုကိုယ်ပဲရွေးချယ်ရမှာဗျာဟိုပြတ်သားတယ်မပြတ်သားဘူးကကိုယ့်ပေါ်မှာပဲမူတည်တယ်အဲ့ဒါကြတော့လေ့ဝတ်ချက်ဖြစ်သွားတယ်เนาะရိုးအေးနေလို့တဲ့ဟိုဟာကိုစိတ်ပေါ်ပဲမူတည်တယ်ဗျအဲ့ဒါဟိုဘက်ကယိုးရည်တာနဲ့ဟိုဘက်ကဒီဆိုင်ကြီးကကိုကြိုက်တဲ့ပုံစံအဲ့လိုမျိုးဆိုရရင်အဲ့လိုမျိုးဖြစ်တာပေါ့နော်အဓိကတော့ကိုပေါ်ပဲမူတည်တာရွေးချယ်ပုံပါကြတော့ကိုနဲ့ပဲဆိုင်ပါတယ်ကျွန်တော်အဲ့လိုမျိုးမကြိုက်ဘူးလားကျွန်တော်ပြည့်ပြည့်စုံစုံပဲဟိုအဲ့လိုလဲနေရတာတည်းလေပြည့်ပြည့်စုံစုံပြီးတာပဲဟိုအဲ့လိုမျိုးပုံစံမျိုးပဲကျွန်တော်ကြိုက်တယ်တစ်ဖက်လူကလည်းဒုက္ခမပေးခြင်း